UK Master Facebook and YouTube channel ga ni chu so ba de Arsenal team ma atin ga thot khwa bo pye sin ni de Mesut Ozil ti ya let shi ma tu ni ne Fenerbahce team ma kaza chin ne lo pyo tha de da pi tu ye naw the di manager tuk phit de Major League ma le kaza chin ne so bi tu pyo tha pi lo saung ya ti jay kwa ma club team ga thot khwa bo pye sin ni de so lo pyo chin na ga Ozil ga yo Arsenal team ga thot khwa bo yo de so bi chin ya ma la ဒီတူတကီနီတူတကီကလပ်ဖြစ်တဲ့ဖန်နဘချီရဲ့နီးပြားကတော့အိုဇေးနဲ့သူတို့ကြားမှာသဘောတူညီမှုရထားတယ်ဆိုတဲ့အချက်တွေလည်းပေါ်ပြထားပေမဲ့အာဆနယ်အသင်းရဲ့အိုဇေးကြားမှာလက်ချက်6လစာလောက်ခလစာပြီးချေဖို့မှာသဘောတူညီမှုမရဘူးဆိုတော့အာဆနယ်အသင်းရဲ့နီးပြားဒီ ဒီဘောကိုကျွန်တော်တို့ဘက်ကတစုံတရာသတင်းဘာမှဆုံးဖြတ်ချက်ချထားခြင်းမရှိသေးဘူးသူ့အနေနဲ့လက်ရှိချိန်အာဆနယ်ကမှအပြစ်ရှိနေတယ်လို့ပြောထားတယ်ဒါပေမဲ့ဒီနေ့ရာသီရဲ့လက်ချက်ပရီးမီယာလီဂ်ရာသီဘက်မှာအခုကိုတုံးဖို့အစီအစဉ်မရှိဘူးယူရိုပါလိမှာလည်းတုံးဖို့အစီအစဉ်မရှိဘူးဆိုပြီးတော့အာဆနယ်ရဲ့ဆုံးဖြတ်ချက်ကိုပြောင်းလဲသွားမှာမဟုတ်ဘူးဆိုပြီးတော့အမ်ရီဒီဘယ်လိုပြောမ
ne da ma mo she fan number chi ma mho yin de phat ka major league club de ko le pyaung chin ne lo pyo tha de da ba me lokha la sa khone tan chan de de lat chan 6 la so yin le de phat ko paung 3 thing kwe ne ai 6 la ko arsenal ga ma pe chin bu fan number chi ko main pyaung chin a pi sat pyaung twa ba ma lo ma pe nai bu so pyo tha de lo de phat ma o sei ga do lokha la sa 6 la sa ko yo chin de de ai 6 la sa ga khone tan chi de pya o sei bak ga pi ka de yapai nong ga arsenal thing ko kan lan ka da ga ai lokha la sa 6 la sa ko club thing ga ကလပ်သင်းဘက်ကဘာမှဆုံးဖြတ်ချက်ချထားခြင်းမရှိဘူး။အိုဇေးရဲ့အခြေအနေကဒီတိုင်းပဲရှိတယ်လို့ပြောထားပြီးတော့ဒေဂျာနာတော့သူ့ကိုပရီးမီယာလိဂ်ယူဆင်းမှာရောယူရိုပါလိဂ်ယူဆင်းမှာရောထည့်သွင်းဖို့အစီအစဉ်မရှိဘူးလို့ပြောထားတယ်။ဆိုတော့မက်ဆက်အိုဇေးရဲ့စကြဝဠာရှင်ကဘယ်လိုဖြစ်နေလဲ။သူ့အနေနဲ့ကရောအသင်းကထွက်ခွာဖို့ရောအမတန်ခက်နေလား။ဒါကရှင်းပါတယ်။ကလပ်သင်းကလည်းလောလာစာလုံး
ောင်းချီချင်းနဲ့မင်းကြိုက်တဲ့ကလပ်ထွက်သွားဆိုတဲ့ပုံစံမျိုးဆိုတော့2013ခုနှစ်တုန်းကကျွန်တော်တို့ပြည်သက်ဒီလုံးဝကိုပျော်ရွှင်ခဲ့ပြီးတော့နောက်ဆုံးမိနစ်ဒီအဖြစ်ဒီအာဆယ်တင်းကဒီခေါ်ခဲ့တဲ့သူ့ရဲ့အကြောင်းရှိဟာအခုနောက်ဆုံးမှာတော့ဂရီဘာလန်ခွဲမဖြစ်ပဲနဲ့ဘယ်လိုပြောမလဲပြည်သက်ဒီနဲ့ရောသူ့အတွက်ပါတတော်ကိုဆူဆူဝါးဝါဖြစ်တဲ့လန်ခွဲမှုမျိုးရှိနေတယ်။အိုဇင်းနေနဲ့တောင်းဆိုထားတဲ့ကံလမ်းမှုရစာချုပ်ကိုဒီလက်ချက်စာချုပ်ကြီးကိုအာဆယ်ဘက်ကဒီခွဲပေးဖို့တောင်းဆိုပေမဲ့ကလပ်တင်းဘက်ကလုံးဝသဘောမတူဘူး။ဒါလက်ရှိနေထားရအာဆယ်တင်းကလည်းအိုဇင်းရဲ့ပြောင်းရွှေ့ခြင်းမှာဇန်နဝါရီလမင်းတကယ်ထွက်သွားမယ်ဆိုရင်ဘာလို့ဘက်ကပြောင်းရွှေ့ခြင်းတချို့ကိုရယူခြင်းလဲဆိုတဲ့အချက်ဖနာဘာဂျီကသူ့ကို3နှစ်ခွဲစာချုပ်ချုပ်ဆိုမယ်လို့ပြောထားပေမဲ့လောက်ခရစာမြင့်တဲ့အိုဇေးကိုနောက်ထပ်ပြောင်းရွှေ့ချေပါထပ်ပေးရင်သူတို့တို့လည်းမဖြစ်နိုင်တော့သူတို့ကလည်းမပေးကြည့်ဘူးအဲ့အတွက်ကြောင့်အိုဇေး situation ကအရန်ကိုခတ်နေဒီလိုချိန်မှာအိုဇေးရဲ့အပြောင်းရွှေ့ကိုအားလုံးနဲ့ခံမိုင်းရခတ်တယ်ဒါပေမဲ့အိုဇေးကိုယ်တိုင်ကတော့သူတကီကလပ်ဖနာဘာဂျီကိုပြောင်းကြည့်တယ်တစ်ဖက်မှာတော့ Major League Club တွေကလည်းသူ့ကိုစိတ်ဝင်စားတယ်သူတကီ DC United ကလည်းတော်တော်လေးကိုခေါ်ချင်တယ်ဒါပေမဲ့ဒီတူဂီနဲ့တူဂီကလပ်ဖနာဘာဂျီနဲ့ OZ Arsenal 3ပွင့်ဆိုင်ဇလတ်မှာရောဘလို့ပုံစံနဲ့ပြီးသွားမလဲ Arsenal ဟာ Socrates အပါအဝင်တခြားကစားသမားတွေကိုလည်းစာချုပ်သက်တမ်း6လပဲကျန်ပေမဲ့သူတို့ကလုံးဝကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထောက်ခွာခွင့်မပေးခဲ့ဘူးကျွန်တော်မှတ်မိလားအသင်းကောင်းဆောင် Laurent Koscielny တောင်မှအရင်တုန်းကသဘောတူထားတဲ့အချက်အရအလွတ်ပြောင်းရွှေ့ခြင်းနဲ့ထောက်ခွာခွင့်ရမယ်လို့ဆိုထားပေမဲ့နောက်ဆုံးမှာအာဆနယ်တင်းကနေပြဿနာတက်ပြီးတော့ထွက်သွားခဲ့ရတာအားလုံးသိမှာပါဆိုတော့အိုဇင်းလိုလောက်ခလာစာမြင်ထားတဲ့ကစားသမားတယောက်ကိုအာဆနယ်ဘက်ကဘူဝါရလုံးဝမပြောင်းပဲနဲ့ဂျာစီကုံမှာအလွတ်ပြောင်းရင်ပြောင်းစောင်းရတီမှာငါတို့မင်းကိုပေးမထွက်ဘူးထွက်ချင်တယ်ဆိုရင်တော့တရားမှမရဘူးဆိုတဲ့အခြေအနေမျိုးပါအိုဇင်းကတော့စောင်းရတီမှာထွက်မယ်ဒါပေမဲ့ကြောင်းရွှေ့ကြီးခုနှစ်တန်းဒီလာစာခုနှစ်တန်းခွဲပေးဖို့ပြောထားတယ်ဆိုတော့ပရိသတ်တွေကရောအိုဇင်းရဲ့
ye po Arsenal thing ka kai twin ni le po ko blu mi ja le tu lo thait dan a sit shi de ka sa ma ti yaw che zwan pai ka do a yin nong ka lo che zwan myo shi chin ma shi me da ba me Arsenal thing ye let chan ya di bwa ma a mya ji a tong win nai lo yo ma the mu la let chan ya di bwa 6 la twin ma tu ko a kaung song a tong cha pi lo ma nu ya di ma lan khwe da ka yo po ma kaung mu lo tin la pye tat de ka yo blu myo myin le da ကိုမိုင်မှာဝင်ရောက်မှတ်ချက်ပေးကြပါနောက်တစ်ခုကအိုစီးရဲ့အကူဖြစ်သူကိုယ်တိုင်ကလည်းတူတကီကလပ်ဖန်နံပါတ်ကြီးရဲ့ဒီလိုဂိုကိုပါအင်စတာဂရမ်မှာတင်ထားတဲ့အတွက်ကြောင့်တေချာသလောက်ရှိပေမဲ့ဒါသူတို့၃ပွင့်ဆိုင်ကြဘလို့ဖြစ်ရှင်းလဲဆိုတော့စောင့်ကြည့်ရမယ်ဒါပြည်သက်တွေရဲ့အမြင်လေးတွေကိုလည်းကိုမိုင်မှာဝင်ရောက်မှတ်ချက်ပေးကြီးတာကြပါနောက်မဆက်အိုစီးကတော့2019ခုနှစ်မှာတော့အာ
the Gego same council at the Dima Premier League, the Gego account a playmaker to yaw. To yaw la bigan is Sanjin Yaji Jake Bime, Tuji Aumi Mumu, Mayake Be, Arsenal Dine, Jokan Gayare up and down the Lashibe, Oze, the Pian Shui, Shotobonga, Kuching, the Sabi Shinibare, Balu Pilam, Nesurago, Pitro Rudin, Sanchi Yaw, Pibare.